Do you mind?
今年啊，你嘛一定欧克查，到达乌索村嘛一定一百户老母家，咁么丢面呢？今年没设备钱，是先买贴牌先。今年没设备铺，就到买个地方呢啊，你嘛一定欧克查，到达乌索村啊，新年报都再要办，你啥照片办啥牌先？ 哈喽，你们好吧？今年了，这种你这些云南的别种的也比较频繁，特别是说，我不要了，哈哈哈哈哈，当然怕了，嗯，马路这边这边，阿下马西的，其他路这边这边，就是说阿下边家的也，嗯，路基的，在基源部的，路雷达的，交通的，嗯，工具的，是不是，嗯。 เขาไม่ได้ยินเสียงมุ้งเสียงอะไรกูฉะนั้นกูเลยพี่ว่าคุณยายจะเป็นผมมาจากที่นั่นอะเกลี่ยโอ้ที่มองดูแล้วเนี่ยดูเงี้ยเนี่ยได้ด้วยพี่ว่าจะลงดูยายได้ก็จะพอพี่ว่าคุณกูก็มาโอ้ฉะนั้นเราเต็มอะ26มาสัก
ตะกี้ผมบอกว่าเนี่ยที่เราจะอารมณ์ที่ข้าวไปเลยอารมณ์ชอบข้าวที่ไหนผมชิบบ้างมาเลยครับผมบ้านบ้านมาเลยที่มานานแล้วนะนานแล้วนะที่เราจริงๆต่อมาชาวอารมณ์อันนี้สร้างอยู่แล้วหรือชีวิตมาที่เราคนนั้นโลกแบบนี้ไอ้โลกแบบนี้เสร็จนี่จะว่าไงตอนที่โลกแบบนี้คนนี้น้องอาเซียนไปไอ้2005年、2006年、2005年、2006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 年、
ကျွန်တော်တို့ကလည်းအဲ့ဒီကြောင်းကြောင်းရန်ကုန်မှာလေးရန်ကုန်မှာတော့ရန်ကုန်ပတ်လည်မှာကြောင်းလေးကြောင်းဆောင်ပြလိုက်ပါတယ်အဲ့ဒီတင်ကန်းကျိုးမရန်ကုန်အာလုံးနဲ့တလားဒီကြောင်းလေးကြောင်းအထက်တန်းကြောင်းလေးကြောင်းအဲ့ဒီအထက်တန်းကြောင်းလေးကြောင်းရဲ့အဆောက်အဦးဟာနစ်တရာခံနိုင်တယ်လို့ပြောတယ်အဲ့ဒီနစ်တရာအသွေးမှာဘာပဲဖြစ်ဖြစ်ငနေလုံးကလားလေမွန်နိုင်ထွက်ကြီးလာမလားရေကြောင်းလား
sound to sound it. A joke up with us of a mafia, Uma, any a carnival, clear, lay down out. Jump there. So I like Macaune, Wamo, Pamuji, Chipane. So I would do jump sound be like it. Anyhow, the mass of the Kuba, Alu, Maduro, any groundbreaking, groundbreaking of the Lujan. Next. Yeah. And our groundbreaking of the general, Taiwan, engineer, to the life of our mother. Next. Eddie Jama, Eddie Tinganjun, Tinganjun High School. So, Ella, sound TV. So, Eddie Hadra, Soya, who can up in there. Soya, Eddie Jong, run over there. Tamelo, Jano, a thing, a city, a logo, Eddie. ครับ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 คร
ဒီကနေ့ဆက်ပြီးပါတယ်အဲ့ဒီမှာ၃၀နဲ့၃ယောက်က၃ခုကကျွန်တော်တို့လူဘိုးဘွားပါဒီတော့အများကြီးဝင်တာပါတယ်ကျွန်လဲကျွန်လာတယ်ကျွန်တော်အခုဘိုးဘွားများဘိုးဘွားများနေလောက်ရတဲ့ရွယ်ချက်ကတော့ကျွန်တော်ဘိုးဘွားများတွေအားလုံးကို စိတ်ချမ်းသာတာပျော်ပျော်ရွှင်ရွှင်နဲ့ပေါင်းစင်ရဖို့အတွက်ရွေးချယ်ဖြစ်ပါတယ်။ဘိုးဘွားတွေကအများအပြားတက်ကြည့်တာလည်းအချိန်မှာတဖြည်းဖြည်းတဖြည်းဖြည်းတို့ကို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 တို့က
ไว้ อ่ะก็ขอพี่ออก ที่มาสู้พี่ออก ตรุไม่เสียหาวนี่ นำเรื่องที่มา เป็นเวอร์ชันเทนเน่ แต่เช่นโซดา ก็สาธิตเนี่ย ไอ้เปลี่ยนเช่นไว้ดีจังหรือ ตัววิธีอาเพียน ผู้ว่าเนี่ยเสียชั้นต่างหูยาเสียเจ็บเนี่ยด้วยจนรู้ที่ผู้ว่าเนี่ยก็ต้องไม่เคยพูดเนี่ยเจ้าสาธิตเนี่ยก็ในช่วงนี้ก็สาธิตเนี่ยแต่ตอนเช้าผู้ว่าบางครั้งอุ้มไม่เหวี่ยงมาที่สุดเจ็บสบายด้วยใจเจ็บสิ่งเสียไม่ติดไปที่สุดเจ็บสบายด้วยก็ย่อใจไปหมดด้วยผู้บางครั้งอุ้มไม่เหวี่ยงเสียหมดทุกให้ขออภัยเช่น
ကျွန်တော်ဒီနေ့ချက်ပြင်းပြမှာကျွန်တော်ဒီရောက်တယ်ကြွကြည့်လို့ရှိရင်ကျွန်တော်အဲ့ဟာစစ်ဆင်နေနေစစ်ဆင်မှာချောင်းပြေလုတ်ခဲ့တာတော်ရနာသွားတယ်ခင်ဗျာအဲ့ဒါဒီနေ့ကိုမြန်မာနိုင်ငံကနေပြီးတော့ဒီနိုင်ငံကိုရောက်တယ်ဆိုတဲ့ဘိုးဘားတွေပေါ့လေကျွန်တော်လည်းသိရှိတာလည်းရှိတယ် ကျွန်တော်ရဲ့ငယ်တဲ့ခုနှစ်ဆယ်ငါးနှစ်ကြီးရဲ့ပုံကိုလည်းရှိပါတယ်ကျွန်တော်ကကြားမှာအဲ့တော့ကိုယ်စိတ်ကောင်းနေရှိအောင်ဒီနေ့ပုဂ္ဂလာကြီးဒေါက်တာဇော်ရွှေရဲ့ဒီကြီးကြီးကကြီးဆုံးပါသူကျွန်တော်နောက်ကဗမာနဲ့လိုက်နေတယ်နည်းနည်းဒီမို့ဟောအဲ့တော့ဒီနိုင်ငံရောက်လာတဲ့ဆိုတာကျွန်တော်တို့အနေနဲ့အကြီးရွယ်ကြီးနေတယ် ပါလီလူကြီးတွေကိုကျွန်တော်တန်ရာပြုစမှာနောက်တစ်ခါကျွန်တော်ဒီနေ့ငါရောက်လာတာအစိုးရရဲ့မြန်မာနိုင်ငံတော်အစိုးရရဲ့ဒီလူတွေပါပါတယ်ဟောဒီနေ့ရုံးရုံးကြတာတာသမီတွေကနိုင်ငံသားရောက်ပြီးတော့ဒီမှာသာပြီးတော့အသက်ရှင်ဖို့ကြားမှာဖို့ဟောပြောပြောရှင်းရှင်းနေနိုင်ဖို့ရောက်လာတဲ့ကုသိုလ်ကမနေပါဘူးတော်ပြီးတော့ဗမာမျိုးရိုးဗုဒ္ဓဘာသာဆင်လာနေတဲ့ အနန္တောနန္ဒငါးပါးကိုယုံကြည်ကိုင်းကျွတ်တာကျွန်တော်တို့ဗုဒ္ဓဘာသာမှာအလုံးလေးစာအပ်တဲ့ပြုရတစ်ခုဖြစ်ပါတယ်ကျွန်တော်တို့ဆက်မှုတက်လို့မှကျွန်တော်ကြောင်းဆန်လုပ်တယ်အပြည့်ဆုံးတွေဖြစ်ပါတယ်ပြီးတော့အဲ့ဒီအချိန်မျိုးကြောင့်ညီနိုင်ငံရောက်လာဆိုတော့နေ့နဲ့တည်းလုပ်လို့ရတယ်ဆိုတော့ဒီနေ့ဒီထဲမှာလုပ်လို့တာကျွန်တော်အဲ့ရှိဆုံးငါးစင်းနေဆုံးဖြစ်ရအောင်လုပ်ဘာလို့ကျ
ောင်းပြီစေဝါပြုပါဘူI'm gonna get you out of here.
ပြရသေးတယ်လို့ရှိရင်လက်ထောင်ပါတော့ကြကိုယ့်ရဲ့မီလီယံဒေါ်လာကံလေးလွတ်သွားပါဘူးခဏလေးရှင်းနေရမယ်ခဏလေး